ဒီမဲ့မင်းကလေး ဘာလဲ ကော်တောင်းလို့ပျော်ရောင်းတဲ့မင်းလှကိုမင်္ဂလာတုံးလို့ရင်မာခုန်ခဲ့တာပါဘောလမြိုင်လို့ပျော်ချိုင်မှာမဟုတ်ပါဘူးပခုတ်ကူလို့ဟုတ်ယူမဲ့ငါကိုမြင်းချံလို့မြင်းရံမတင်ပါဘူးကွာပကံလို့ရန်ထားလဲကြောက်စဲလို့ပျောက်ပြမတွားတဲ့ချစ်တွေနဲ့မြစ်ကြီးနားလို့ချစ်ပြီးတာပါမင်းကလေးရ လူစိုးတခို့ဓမြနှလုံးသားတွေပါသွားပြီ ဘာရင်ချမ်းချမ်းနဲ့ရင်ချိုးလိုက်တာခွေးတို့သွားတော့ဘလို့လောက်ကမလဲဘလို့မှမလုံးနဲ့ကျုံနေတဲ့ခွေးလေးကိုပလာရနဲ့ဟောက်လို့ဆွဲညက်ပြီးရင်ဟောက်လို့ဆွဲဆန်ထုတ်လိုက်အဲ့ဒါဆိုခွေးကရှေ့ပါလာနိုင်မယ်ခွေးရှေ့ ယောက်ျားကျမဘာလုံးနေလဲတွေ့လား ဝဲစားတွေချော့နေရလေ အဲ့တော့ရှင်ဘာလုံးရမလဲသိတယ်မလား ဟာညဤမိုးချုပ်ကိုဝဲမချော့ခြင်းမနှမ်းမချော့မယ် ရှင်အဲ့လိုတွေတုံးနေလို့ဂူးထက်ဒီကလေးမရတာ သူလည်းအပြည့်လုံးကွာ အကိုတို့ကိုဘောလီမိုးကားတဲ့သူကောင်ဒီလောက်ပူနေတာညီမတို့ဆိုဘယ်လောက်ပူမလဲဆိုတာအကိုကိုချင်းစာကြည့်လေ ညီမတို့ပေါ့ညီမဘာမှမရှိရအဲ့လောက်ပူနေအကူတို့ပေါ့ညာထဲမှာအတူလိုက်ရှိတဲ့ကားလေဘယ်လောက်ထိပူလဲညီမစဉ်းစားကြည့်လေ လို့ပြတ်သွားပြီနော်လို့ပြောတာကြားလားလို့ပြတ်တယ်ငါလည်းဘာခံလို့လဲကွာဟောင်းကညီလည်းလို့ပြတ်တော့နော်